မင်္ဂလာပါညီမရောမျက်နှာပဲဖြစ်ပါတယ်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သတင်းနာကျင်နာအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်းအင်တာနက်ပေါ်ကပြန့်နှံ့နေတဲ့သတင်းမာတွေကို PPTV အဖွဲ့သားတွေကအချက်လက်စီစစ်ပြီးတော့သတင်းမာဖြစ်ကြောင်းအားလုံးကိုအသိပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်အသိပေးခြင်းနဲ့သတင်းမာအကြောင်းအရာတွေကတော့အတန်နဲ့တပိတ်မှာဆင်နွှဲခဲ့တဲ့ဈေးသည်တွေအနေနဲ့တရက်စာငွေ1000ကိုမြို့နယ် NLD ပါတီဥက္ကဋ္ဌရည်စီမှာသွားထုတ်လို့ရတယ်ဆိုပြီးဖြန့်နေတဲ့သတင်းမာအကြောင်းတရုတ်ဆောင်မင်းမောင်ကရန်ကုန်တိုင်းဆစ်စင်ရဲ့အတွက် NUG ကတာဝန်ပေးခဲ့ပေမဲ့ငင်းဆန်ခဲ့တယ်ဆိုပြီး Photoshop နဲ့ပြုတ်လုထားတဲ့သတင်းစာဖြတ်ပိုင်းပုံစံအတူအကြောင်း KNU တက်မဟာ6နယ်မြေမှာ KNU အချင်းချင်းတိုက်ပွဲပြန်ဖြစ်နေတယ်လို့ဖြန့်နေတဲ့သတင်းမှအကြောင်းအရဖြစ်ပါတယ်။အရင်ဆုံးပြောပြပေးခြင်းတဲ့သတင်းမှအကြောင်းအရကတော့အတန်တိုင်းသပိတ်မှာဆင်နွှဲခဲ့တဲ့ဈေးသည်တွေအနေနဲ့တရက်စာငွေ1000ကိုမြို့နယ် NLD ပါတီဥက္ကဋ္ဌရည်စီမှာထုတ်ယူလို့ရတယ်ဆိုပြီးဖြန့်နေတဲ့သတင်းမှအကြောင်းအရပဲဖြစ်ပါတယ်။အဲ့ဒီတဲ့မအိုအကြပ်စစ်ကောင်စီကိုအပိထောက်ခံနေကြတဲ့အကောင့်တွေကစတင်ဖြန့်ချိခဲ့ကြတာဖြစ်ပြီးတော့အဲ့ဒီတဲ့မထဲမှာဖော်ပြထားတာကတော့ဒီဇင်ဘာလ10ရက်နေ့ကပြုတ်လုခဲ့တဲ့အတန်တိတ်သပိတ်မှာပါဝင်ဆင်နွှဲပြီးစစ်ကောင်စီကိုစန့်ကျင်ခဲ့ကြတဲ့ဈေးသည်များဈေးဆိုင်များအနေနဲ့နင်းသူများတက္ကစီရင်မောင်းများစတဲ့သူတွေအနေနဲ့ဝင်ငွေလုံအားခဆုံးရှုံးနှစ်နာခဲ့ရလို့တဦးကို2000လုံးနဲ့ပြန်လည်ထောက်ပံ့ပေးမှာဖြစ်တဲ့အတွက်သက်ဆိုင်ရာမြို့နယ် NLD ပါတီဥက္ကဋ္ဌရည်စီမှာထုတ်ယူနိုင်တယ်လို့ဦးမျိုးရံအောင်တိုင် Facebook စာမျက်နှာမှာရေးသားထားရဲဆိုပြီးဖြန့်နေကြတာပဲဖြစ်ပါတယ်။အချက်လက်စစ်ဆေးချက်အရဦးမျိုးရံအောင်တိုင်ရဲ့ Facebook စာမျက်နှာမှာဒီလိုမျိုးအကြောင်းအရာနဲ့ပတ်သက်ပြီးရေးသားထားခြင်းမျိုးမရှိပါဘူး။အတန်တဲ့တပိတ်ဆိုတာတနိုင်ငံလုံးကစစ်အာဏာရှင်ကိုစန့်ကျင်တဲ့သူတိုင်းကမိမိအသိစိတ်ဓာတ်နဲ့ပါဝင်ဆင်နွှဲခဲ့ကြတာဖြစ်ပါတယ်။ဒီအောင်မြင်ခဲ့တဲ့အတန်တဲ့တပိတ်ဟာလွတ်လပ်မှုအမှန်တရားနဲ့ဒီမိုကရေစီကိုလူတန်းစားပေါင်းစုံကဘလောက်ထိမျက်နှိုးတယ်ဘလောက်ထိလိုလားတယ်ဆိုတာကိုပြသခဲ့တဲ့အောင်ပွဲတစ်ခုပဲဖြစ်ပါတယ်။ဒါ့ဝဲအစိမ်းတို့ရက်ကွက်ကခေါင်းကြီးတို့ကသူတို့လိုဒံပေါဝေမှ9000ပေးမှလိုက်လုကြရတဲ့ဆိုတဲ့ပုံစံမျိုးယူဆနေကြတဲ့ပုံပါပဲ။ဘာပဲလို့လို့ပုံမှလေးနဲ့အညီပေးမှလုတက်ကြတဲ့ခေါင်းကြီးတို့ရေယုံကြည်ချက်ဆိုတာငွေနဲ့ဝယ်လို့မရပါဘူးရှင်။အမျိုးဘာသာတာသနာဆိုတဲ့ခေါင်းစဉ်ကိုတံပေါက်နဲ့လဲစားလိုက်ငွေ9000နဲ့တံဖိုးချလိုက်လုပ်နေတဲ့ခေါင်းကြီးတို့ရဲ့အစိမ်းရက်ကွက်ကအထာရဒီဖက်မှာမရှိဘူးလို့ပဲပြောပြပါစီရှင်။ဒါကြောင့်မို့လို့အကြပ်ဘက်စစ်ကောင်စီကိုအပိတ်ထောက်ခံကြတဲ့သူတွေဖြန့်နေကြတဲ့တရက်စာငွေ1000ကိုမြို့နယ် NLD ပါတီဥက္ကဋ္ဌရည်စီမှာထုတ်ယူလို့ရရဲဆိုတာကတမင်တသက်အပုတ်ချတိုက်ခိုက်ထားတဲ့တဲ့မသားဖြစ်ကြောင်းအားလုံးကိုအသိပေးပါရစေ။နောက်ထပ်အသိပေးသွားမယ်သတင်းမှအကြောင်းအရာကတော့တရုတ်ဆောင်မင်းမွန်ကွန်ကိုရန်ကုန်တိုင်းဆစ်စင်ရဲ့အတွက် NUG ကတာဝန်ပေးပေမဲ့မင်းမွန်ကွန်ကပုဂ္ဂိုလ်ရဲ့အကြောင်းပြပြီးညှင်းဆုပ်ခဲ့တယ်လို့ Photoshop နဲ့ပြုတ်လုထားတဲ့သတင်းစာပုံစံဖြတ်ပိုင်းအတူအမှားအကြောင်းပဲဖြစ်ပါတယ်။အဲ့ဒီသတင်းအမှားကိုလည်းအကြံဘက်စစ်အုပ်စုကိုအားပေးထောက်ခံနေကြတဲ့အကောင့်တွေကစတင်ဖြန့်ချိခဲ့တာဖြစ်ပြီးတော့သတင်းစာဖြတ်ပိုင်းပုံစံနဲ့သတင်းအတူတွေကိုလုတ်ကြံရေးသားဝါဒဖြန့်နေကြတာပဲဖြစ်ပါတယ်။အဲ့လိုမျိုးအလားတူသတင်းစာဖြတ်ပိုက်ပုံစံအတူတွေနဲ့သတင်းအမှားတွေကိုဟိုးအရင်ကတည်းကဖြန့်နေခဲ့ကြတာဖြစ်ပြီးတော့အချက်လက်စစ်ဆေးပြီးတော့သတင်းမှဖြစ်ကြောင်းကိုလည်းပြောပြပေးဖို့ခဲ့ပါပြီ။ဒါကြောင့်မို့လို့တရုတ်ဆောင်မင်းမွန်ကွန်ကို NUG ကရန်ကုန်တိုင်းဆစ်စင်ရဲ့အတွက်တာဝန်ပေးပေမဲ့မင်းမွန်ကွန်ကပုတ်ကိုရေးအရငင်းဆန်ခဲ့တဲ့ဆိုတဲ့သတင်းဟာ Photoshop ပြုတ်လုထားတဲ့သတင်းမှဖြစ်ကြောင်းအားလုံးကိုအသိပေးပါရစေ။ရန်ကုန်တိုင်းနဲ့မကပါဘူးတနိုင်ငံလုံးရဲ့ဆစ်စင်ရဲ့အတွက်ကိုမင်းမကောင်မမဟုတ်ပါဘူးပြည်သူတရက်လုံးကလူလူလလနဲ့ပါဝင်ခဲ့ကြရဲဆိုတာခေါင်းကြီးတို့သွေးပြက်ခဲ့တဲ့အတန်တဲ့တပိတ်ကသက်သေပါပဲရှင်နောက်ဆုံးအနေနဲ့အသိပေးခြင်းနဲ့တည်င်းမအကြောင်းအရာကတော့ KNU တက်မဟာ6နယ်မြေမှာ KNU အချင်းချင်းတိုက်ပွဲပြန်ဖြစ်နေပြီလို့ဖြန့်နေတဲ့တည်င်းမအကြောင်းအရာပဲဖြစ်ပါတယ်ဒီဇင်ဘာလ15ရက်နေ့မနက်ပိုင်းကစပြီး KNU တက်မဟာ6နယ်မြေဖြစ်တဲ့လေးကီကော်မြို့မှာတိုက်ပွဲစတင်ဖြစ်ပွားခဲ့ပြီဆိုတာနဲ့တပြိုင်နက်အကြပ်စစ်အုပ်စုကိုအားပေးထောက်ခံနေတဲ့ Telegram Channel တွေကနေဝါရဖြန့်သတင်းမတွေစတိုက်ဖြန့်ပြူလာတာကိုတွေ့ရှိရပါတယ်။စစ်အုပ်စုအားပေးထောက်ခံတဲ့ဝါရဖြန့် Telegram Channel တွေဖြစ်တဲ့စစ် Lobby မြန်မာ Hard Talk, ဟန်ငင်းဦး၊တဇင်ဦးစတဲ့ Channel တွေကနေ Leaky Corner နဲ့ပတ်သက်ပြီးသတင်းမတွေနဲ့ဝါရဖြန့်မှုတွေကိုစတိုက်ပြူလုပ်လာတာပဲဖြစ်ပါတယ်။ Leaky Corner မှာတိုက်ပွဲဖြစ်ပွားရတာက PDF အဖွဲ့တွေကြောင့်ဖြစ်တယ်ဆိုတဲ့ဇာတ်ကြောင်းကိုလည်းရေးသားဝါရဖြန့်နေကြတာဖြစ်ပြီးတော့ December 15ရက်မနက်ပိုင်းမှာတော့KNU တက်အချင်းချင်းတိုက်ပွဲပြန်ဖြစ်နေပြီဆိုပြီးတော့သတင်းမကိုဖြန့်နေကြတာပဲဖြစ်ပါတယ်။အချက်လက်စစ်ဆေးချက်အရအကြံဖက်စစ်ကောင်စီတပ်တွေနဲ့ KNU အပါဝင်တော်လှန်ရေးတပ်ဖွဲ့တွေထိတွေ့ပစ်ခတ်မှုဖြစ်ပွားခဲ့တယ်ဆိုတာကိုဒေတာတွင်းမီဒီယာတွေနဲ့ယုံကြည်စိတ်ချတဲ့သတင်းမီဒီယာတွေကတင်ထားတာကိုတွေ့ရှိရပါတယ်။
တိုက်ပွဲဖြစ်ပွားတာတွေနဲ့ပတ်သက်ပြီးတော့သတင်းဖတ်ရှုချင်နေဆိုရင်တော့ဒေတာအတွင်းကယုံကြည်ရတဲ့သတင်းမီဒီယာတွေနဲ့ KNU ရဲ့ထုတ်ပြန်ချက်မျိုးကိုပဲဖတ်ရှုယုံကြည်ကြဖို့တိုက်တွန်းချင်ပါတယ်။အချင်းချင်းတက်ရှုသွေးခွဲတဲ့သတင်းအမားတွေဟာလူအသွေးမွေးနဲ့ညံရည်ညံသွေးကထတ်တူနှိမ့်ကြနေတဲ့စကားစာထောက်ခံတဲ့သူတွေဖတ်ပါပဲအလုပ်ဖြစ်မှာပါ။ဒီဘက်ကခင်မီမီနဲ့ကဘာကြည့်မြင်နေတဲ့ပြည်သူလူထုအတွက်ကတော့မျက်စိဖွင့်နားဖွင့်ပေးမဲ့မီဒီယာတွေရှိနေပါပြီ။ပြည်သူလူထုကအယုံမလွယ်တော့ပါဘူးရှင်ဒီတစ်ခေါက်အယုံလွယ်ရင်လည်းအကုန်သေးခံရမှာဟုတ်လဲတည်သွားခဲ့ကြပါပြီဒီတော့သတင်းမားတွေဖြန့်နေကြတဲ့ခေါင်းကြီးတို့အနေနဲ့ဒီဘက်ကလူတွေယုံကြဖို့မမျှော်လင့်ပါနဲ့ခေါင်းကြီးတို့ပြောသမျှယုံနဲ့အစိမ်းရောင်မြောက်လွဲကြအုပ်စုကသာခောက်ဆွဲကြဆိုပြီးတော့မျက်ချောက်တွေဆက်ပြီးကြွေးလိုက်ပါဦးရှင်ကဲဒီတစ်ပတ်တဲ့သတင်းလာခြင်းလားအစီအစဉ်တော့ဒီလောက်နဲ့ပဲရန်သားခွင့်ပြုပါကြည့်ရှုပေးနေကြတဲ့မိဘပြည်သူအပေါင်းဘေးရန်ကင်းကွာပြီးကိုယ်စိတ်အေးချမ်းကြပါစေလို့ညနေကနေစုမုံကောင်တောင်းပေးလိုက်ပါတယ်ရှင်